ဒီဟာမဆူခါလေးကစုံပြားလေးဖြစ်နေကျနာကလုံးမဆူတော့တာဟုတ်လေအခုမှစခောက်တာလေးပထမဦးဆုံးနေတာတင်ပြနေရမယ်ဒီဟုတ်ပြီကျွာဦးပါဒီနေ့ကတော့ဦးရရဲ့ cooking for buddy အစီအစဉ်လေးပဲဖြစ်ပါတယ်။ကြည့်ရဆိုလို့ရှိရင်တော့ခါတိုင်းလိုပဲတကယ်ချင်းတယောက်သွားရှာပြီးတော့မစားကြင်လဲမေးလိုက်ပါဦးမယ်။ Let's go. Hi Masu. Hi. ဒီနေ့ cooking for buddy မှာ Masu ကိုရွေးထားတယ်။မနေ့ကနေပါစားကြင်လဲ။အာမိုးကလည်းနည်းနည်းအေးနေရဆိုတော့ဒီအမအလိုဟိုချင်းချင်းငငယ်ဆက်ဆက်လေးလေးအဲ့လိုမျိုးလေးစားကြင်နေကွာ။ရုံးမလေးဟိုတလောအဝတ်သားကော်ပြန်းလေးလို့တော့ကော်ပြန်းရွက်တွေပူတာအများကြီးရှိရဲ့။အဲ့ဟာကိုအာလူးလေးနဲ့သမုဒါလုတ်ပြီးတော့ပဲရည်လေးနဲ့ငွေသီးမုံလေးနဲ့ပြတ်တုတ်စားရအောင်စားကြလာပြီဘူးစီမံလေးလေးစားကြလာပြီအဲ့ဟာလေးလို့လည်းခင်တက်လာပါအဲ့တော့ပထမအဆုံးအနေနဲ့ဦးတို့ဒီသမုဒါအတုံးမှာထဲမဲ့ပဲဟင်းရည်ချက်မယ်ပေါ့နော်ပဲဟင်းရည်အတွက်ကိုဦးကလည်းလည်းကူနဲ့ချက်လို့ရအောင်ဆိုပြီးတော့လိုမျိုးအမှုံလေးတွေဝယ်လာခဲ့ပေါ့နော်ပထမအဦးဆုံးဒီအမှုံလေးနှစ်ခုကိုရေဖြောပါမယ်။ကဲမှာအကြံနှစုံပေါ့နော်။ပဲမှုံအစိမ့်မှုံသုံးစုံနဲ့ထပ်ထည့်လိုက်ပါမယ်။သူတို့ချင်းချင်းအရင်မှွေးလိုက်ပါမယ်။ဒီတဲကိုတစ်ခါရေရေလေးထည့်ပြီးတော့ဖြောလိုက်မယ်နော်။ပဲဟင်းရေအတွက်စီတက်ပါမယ်။ဟင်းရေဆိုတော့စီတက်တာကိုစီနေနေပဲထည့်လိုက်ပါမယ်။ဂျင်းပေါ့နော်။ဦးဂျင်းလေးကိုထောင်းထားပါတယ်။အယောင်တင်းမှုံလေးလည်းနည်းနည်းထည့်လိုက်ပါမယ်။ကရဝေရွက်၅ရွက်ပါတစ်ခါရေထည့်ပြီးစီတက်လိုက်ပါမယ်။အနံ့လေးတွေအရန်မွေးလာပြီဆိုလို့ရှင်တော့ဥလိုဒီတဲကိုရေလေးထည့်လိုက်ပါမယ်။ဒါလေးကိုစူတာဆောင်းလိုက်မယ်နော်ဥလို။စူလာပြီဆိုတော့ဥကကလပ်ပဲမှုံပေါ့နော်အစိမ့်နဲ့အကြက်နဲ့ရောဖြော်ထားတဲ့အမှုံလေးထည့်လိုက်ပါမယ်။ကိုလိုချင်တဲ့အပြည့်အကျဲရပြီဆိုလို့ရှင်ဒီနေရာမှာဥလိုရတာထည့်ပါမယ်။အရတာအတွက်ဥကဒီနေ့စားရဲ့ဟိုမဆလာလေးအုပ်ပြီးအဆုံးသတ်လိုက်ပါမယ်။ကဲအားဆိုလို့ရှင်ဥလိုပေါ့နော်ဒီစမူစာအထဲမှာထည့်ဖို့အတွက်အစာတို့ဖို့လုပ်ပါမယ်။စီရတော့အရန်နည်းနည်းလေးမဟုတ်ပဲနည်းနည်းများလေးထည့်ထားရအောင်နော်။ဒီစီပူလာပြီဆိုတော့ဦးကျက်တုံလေးထည့်လိုက်တော့မနော်။ကျက်တုံရတာများများချွတ်ချွတ်လေးစားခြင်းနဲ့ဆိုလို့ရှိရင်ကျက်တုံကို၃လေးဦးလောက်ထိထည့်လို့ရရပေါ့နော်။ကြားလေးထည့်မယ်။ပြီးသွားလို့ရှိရင်နန်းရင်းမုံလေးထည့်မယ်။ရောင်တင်းမုံနည်းနည်းများများထည့်မယ်။ဦးမဆလာထည့်ပါမယ်။အာလူးမထည့်ရသေးဘူးစမူစာနန်းထွက်နေ။ကြက်ရဆိုလို့ရှိရင်ဦးဒီတဲကိုအာလူးလေးထည့်လိုက်ပါမယ်။ဟောဦးကအာလူးကိုပေါ့နော်ဒီလိုမျိုးကိုင်လိုက်မနော်။နေနေជីជីလေးဆိုတိတ်အစ်စင်မပြေဘူးအဲ့လိုအစာတွတ်မှာဆိုတတိလေးပဲလုပ်လိုက်ပါတယ်ဟိုဦးစီတက်ထားတာလေးရဲ့ဒီအာလူးလေးရဲ့ဟိုတိတ်ချာလေးလုံးပြီးွားပြီဆိုလို့ရှင်ဦးဒီတဲကိုအာလူးလေးမြ мян ကြအောင်လို့ရေလေးထင်းထဲထည့်ပြီးတော့အဖုံးခဏချုပ်ထားလိုက်ပါမယ်ကဲအဆလို့ရှင်တော့ဦးစစောထည့်ထားရဲ့ရေလေးလည်းခန်းွားပြီပေါ့နော်အဲ့ဆိုရင်ဒီတဲကိုဦးဒါပူစီနံပေါ့နော်ပြင်းတော်သိမ်းရွက်ဒီဘက်ကပြင်းတော်သိမ်းရွက်လေးရဲ့ကိုထည့်လိုက်ပါမယ်တကယ်လို့ကိုစီနံမကြိုက်ဘူးဆိုလို့ရှင်ပြင်းတော်သိမ်းပဲထည့်လဲရရပေါ့နော်ဒါအဆုံးသက်အနေနဲ့မဆလာလေးအုပ်လိုက်ပါမယ်။သမူစာရဲ့ထဲမဲ့အနှစ်လေးလဲအေးဝါကြီးဆိုတော့ဦးလိုသမူစာဆက်လုပ်ပါတော့မယ်။ဆက်စိခပါလေ။ဒီမှာတခုလုပ်ရမယ်ကျန်တာကလုံးမဆုပ်တော့ပါဘူး။ဖားဖို့ကတော့အစ်စ်ကြီးရဲ့အဲ့လိုကုလုပ်ပေးွားတဲ့အရင်အစ်စ်မတည်ဘူးပေါ့နော်။ဒါအပြားလေးခြာထားလိုက်။ခြာထားလိုက်ပြီးွားလို့ရှင်ဒီကထဲမဲ့အစာပေါ့နော်။ဒီပေါ်မှာဒီဘက်တော့ပုံမှန်။ပုံပြီးွားလို့ရှင်နည်းနည်းဟိုဘက်ဒီဘက်ဖြန့်ဒါလေးကိုဟိုတော့ဘာလို့ပုံချင်နေဘူးခံစားနေရတယ်။ဒါဥဆုံးနေမှာအစာမရှိမှာဆိုလို့ဒီလိုမျိုးလေးတယ်။ဒီဟာလိုမျိုးလေးသိလား။သရီကံပုံဆောင်းဆောင်းလေး။ဟုတ်ပြီ။အဲ့တော့ဒီလိုမျိုးလေးကိုတူလို့ကွက်တီတစ်ခေါက်ထောက်ပါမယ်။အော်ကေ။ပြီးတော့ခောက်ပြီးွားလို့ရှိရင်ဒီလိုမျိုးနောက်တစ်ခေါက်ထောက်ပါမယ်။ကဲဒီမှာအစာပူလေးထောက်ပါမယ်။ဒီပါအစာပူလေးဘက်ကိုဒီမှာကျုံလေးတုတ်ဒါကျုံကျုံရေးဖြော်တာပါတော့ဦးတို့ဒီဘေးနားလေးကိုပိတ်ဖို့တကယ်ဒီဟာရေနဲ့ဆိုရင်တော့ရရပါလို့ရှိရင်ဒါလေးကိုလေးခဖြစ်တော့မဟုတ်နေဘူးထင်နေရယ်ဟုတ်တကယ်လည်းဟုတ်နေပြောဒီလိုလေးလားသူမဟုတ်ဘူးမဟုတ်ဘူးဘီးကြီးကလုံးနေနဲ့တယောက်ကဟုတ်နေတယောက်ကဟုတ်မနေဟုတ်ပြီအခုမှစခောက်တာလေးပထမဦးဆုံးနေတာသိထားမိရမယ်ဒီလိုမျိုးလေးအမေညီမဟာဆိုတာပြီးသွားရယ်ဟေးဒီဟာမဆုခါလေးကစုံပြားလေးဖြစ်နေဒါဦးရဲ့သမူကြလေးပေါ့နော်သမူကြလေးပါဟဲ့လေနောက်ပါရဲ့နောက်ပါရဲ့ဒီကစားလို့ရရင်ပြီးရောလေပတ်တရရောက်ပါပဲဒီတော့ရရပါပဲရရအဲ့ဒါဒီလိုပုံလေးတွေပဲဆက်လုပ်လိုက်ပါမယ်ဆက်ကတော့နီးလေးနဲ့လေးပြပါမယ်ဒီအပြားလေးရဲ့၃ပုံတစ်ပုံပေါ့နော်အဲ့ဒါလေးမှလက်လေးထောက်လိုက်မယ်အဲ့ဒါလေးကိုစင်တာထားပြီးတော့ဒီမျိုးလေးကတော့ပုံစံလေးခောက်လိုက်မှာပေါ့နော်ဦးဒီတဲကိုအစာထည့်လိုက်ဒီဘက်ကအစာလေးကိုခောက်လိုက်တယ်ပေါ့နော်ထောက်လိုက်ပြီးတော့လို့ရှင်ကတော့အနည်းနဲ့လိတ်ထားတဲ့စ
ဆမူစာလေးပေါ့နော်ဒါလေးကတော့ပိုဖားရယ် 2000 years later ကဲဆိုလို့ရှင်တော့ဥရရဲ့အရန်ချစ်စရာကောင်းတဲ့တယောက်တစ်မျိုးသောဆမူစာလေးတစ်မျိုးပြီးွားပါပြီဘယ်လိုဆိုလို့ရှင်ဥရဒါလေးကိုကြော်လိုက်တော့မနော်ကြော်ပြီးွားလို့ရှင်ဆက်တော့ဥချက်ထားတဲ့ပဲဟင်းရည်လေးနဲ့တုတ်ပါမယ်แกဆိုလို့ရှင်ဥရောပေါ့เนาะဒီပဲဟင်းရည်လေးကိုပြန်ထွေးထားရင်းနဲ့တခါရဲ့ဥပလေးတင်ပြင်ဖို့လုပ်ပါတော့မယ်ပထမဦးဆုံးဒီစမူစာလေးတွေကိုတုတ်มาဆိုတော့ညှက်လိုက်မှာเนาะအာဒီနေ့ဦးရရဲ့စမူစာတုတ်ကလေးကတော့ချက်လက်ချက်ပြီးွားပြီးမြည်လက်မြည်ပြီးွားပြီးသူအရသာလေးကပေါ့နော်ပူပူနွေးနွေးလေးနဲ့ဟိုမှာလိုမျိုးကိုကချင်ငန်းဆက်ကြက်တယ်ဆိုလို့ရှင်လိုမျိုးဆက်ပြီးတော့စားလို့ရရပေါ့နော်ဟူးဟူးအေးလေးနဲ့အရန်ရတာရှိပါရဲ့ကြည့်ရဆိုလို့ရှင်တော့ဒီနေ့ရဲ့အစီအစဉ်ကတော့လောက်ပါပဲနောက်ပတ်တင်ပါဦးကဘာကြီးချက်ပြအောင်မလဲဆိုတာကို recipe 2ကနေဆက်ဆောင်ကြည့်ပေးကြပါအောင်နော်အားလုံးပဲတာတာ